ဖိလစ်ပိုင်နိုင်ငံမှာဆာလ ೇನೆ အတွင်ကုန်စည်ဈနှုန်းတွေမြင့်တက်ပြီးငွေကြေးဖောင်းပွမှုတွေဖြစ်ပေါ်နေတဲ့အတွက်စိုက်ပျိုးရေးဌာနကပြည်တွင်းရောက်လို့အားမြှင့်တင်ဖို့ပြည်ပကနေစက်တုန်တီတန်ချိန်2000တင်သွင်းမှုအစီအစဉ်တွေလို့ကြားရပါတယ်။တင်သွင်းမှုအဆိုပြုချက်ဟာဌာနရဲ့အမှုဆောင်ကော်မတီအစည်းအဝေးထိရောက်ရှိခဲ့ပြီးတဲ့နောက်တမရဖန်နီနယ်မှာကောစ်ကအကြံပြုရမှာဖြစ်တယ်လို့လက်ထောက်အတွင်းဝန်ကဆိုခဲ့တာပါ။အဆိုပြုထားတဲ့ဝယ်ယူမှုဟာတရအသွင်းအစီအမဖြစ်ပြီးဈေးနှုန်းတွေကျဆင်းလာတယ်လို့ကြားရပါတယ်။ မြေကြီးဖောင်မှမှုရဲ့ထုံးအား၄ရက်ကတခုကစက်တုန်ဒီဇီနုံး၄ရောက်ဖြစ်တဲ့ဒါကြောင့်ညီငယ်ကြီးထိုင်နေလို့မရဘူးလို့စက်ပြိုရေးဌာနကလက်ထောက်အထွေးဝန်ကပြောခဲ့တာပါဖိလစ်ပိုင်မှာတရကိုစက်တုန်ဒီတန်ချိန်1900လောက်စားသုံးနေတဲ့အတွက်အခုဝယ်ယူမှုဟာအချက်သဲအတွက်ယာယီဖြင်းချက်သာဖြစ်လာနိုင်ပြီးလက်ရှိအခြေအတင်တော့နောက်ဆက်တွဲအဆီစင်တွေမရှိသေးဘူးလို့သူကပြောပါသေးတယ်စက်ပြိုရေးဦးစီးဌာနကတော့တမရတင်သွင်းခွင့်ပြုမိတာနဲ့ဒါမဲ့ဖေဝါရင်ပထမပတ်ထနောက်မကျစေဘဲလုပ်ငန်းစတင်ဖို့အစီအစဉ်ထားတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားတာပါ စင်နွယ်လန်အာရနေသည့်စောက်ကြည့်ခဲတဲ့အလျာသုံးခုပြည့်စည်းဒီရဲ့လက်လိစင်းလုံးတွေအား700တကီလိုကိုပြီးဆို650နဲ့ရောင်းချနေပြီး700ဖြူကတကီလို600အထိဈေးနှုန်းမြင့်တက်နေပြီးချက်သားနဲ့အမေသားထက်ဈေးနှုန်းကြီးမြင့်နေတယ်လို့စပ်ဂျိုးကြီးဦးစည်းထနာကဆိုထားပါဗာဖိလစ်ပိုင်ယူရအစားစားတွေမှာချက်သွန်ဟာအ धिक ောက်ပွင့်ပစ္စည်းဖြစ်တဲ့အတွက်နှတိကူအာလရက်တွေမှာအကုန်စင်းလုံးမြင့်တက်တာနဲ့ပတ်သက်ပြီးအခက်ခဲတွေးခဲ့တဲ့စားသုံးသူတွေဟာလူမှုကွန်ရက်တွေမှာဝေဖန်တာတွေရှိခဲ့ပါဗာ ဒေတာအတွက်ကြောင့်အာဆင်နားကြောင့်ချက်တုန်နီဇင်းတို့မျက်တက်ခဲ့ပြီးချက်တုန်နီဟာဆန်နဲ့အတူအလုံးစုံကြီးပေါင်းမှုမှာတုံညာတရက်မှ၃00ဂံတုံးဖြစ်ရှိခဲ့တယ်လို့ရှင်းအင်းပြညာရှင်ဒန်နက်စ်မက်ပါကဒသလာရှင်းလပွဲတစ်ခုမှာပြောခဲ့ပါပါဝေလိုအားမြင်းတက်နေတဲ့ချက်တုန်စီကွက်မှာပြီးခဲ့တဲ့ဒီဇင်ဘာလက၈တရက်မှ၁00ဂံတုံးအထိကိုမျက်တက်ခဲ့ပြီး၁၄ရက်အတွင်းအမြင့်ဆုံးရရှိခဲ့တာဖြစ်တယ်လို့သိရပါပါတယ်။ဒါအပြင်ပြည်တွင်းမှာလည်းတိမ်းမှုတွေဆက်တက်လုတ်ဆောင်နေချိန်မှာလာမယ့်မတ်လကနေမေလအတွင်အထပ်ထုံးနေနေတဲ့အတွက် ထောက်ပြမှုတိုးဖို့လိုအပ်တယ်လို့စင်အင်းပညာရှင်ဒနက်မက်ဘတ်ကပြောခဲ့ပါဗျာကျွန်တော်အာသစ်ပါဒီသတင်းကို Channel News Asia မှာမြင့်မြတ်ပြီးတင်ဆက်ပေးထားတာပါဗျာ